အားလုံးပဲမင်္ဂလာပါဒီသင်ခန်းစာမှာတော့ကျွန်တော်တို့က Excel မှာ worksheet တီးတီးမှာရှိနေတဲ့ data တွေကိုလျှပ်တစ်ပြည့် single data ဖြစ်ဘယ်လိုပေါင်းမလဲပေါ့အဲ့တော့ဒီဥပမာဆိုရင်ကျွန်တော်တို့က regional sales ရှိတယ်เนาะအဲ့တော့ဒီ worksheet ကိုကြည့်လိုက်တဲ့အခါမှာ worksheet က any worksheet ရှိတယ် any region ရဲ့ sales ကိုမှတ်ထားတယ် NW ရှိတယ်သူ့ရဲ့အယောင် SW SE စသဖြင့် region အသီးသီးရဲ့အယောင်တွေကိုမှတ်ထားတယ်အဲ့တော့ region မတူတာသူကအကြောင်းအရာတွေကတူတယ်ဆိုတော့ဒီမှာဆိုရင်သူက sales person တို့ product တို့เนาะအဲ့တော့ region တို့စသဖြင့်ပေါ့လေဘယ်အထိလဲဆိုတော့ net sales အထိတနည်းအားဖြင့် column A ကနေ I အထိ column 6ခုရှိတာချင်းကတော့အတူတူပဲဆိုတော့ field header လို့ခေါ်တဲ့အကြောင်းအရာတွေကတူတယ်အယောင်အသီးသီးကိုသူတို့ရဲ့ region အလိုက်ကျွန်တော်တို့က record လုပ်ထားတယ်ဆိုပါတော့အဲ့တော့အကြောင်းမျိုးကြောင့်ကျွန်တော်တို့ကရုံးချုပ်မှာပဲဖြစ်ဖြစ်ပေါ့နော် regional sales ကိုအားလုံးပေါင်းပြီးတော့ report အတွက်ပြင်ဆင်လို့တဲ့အခါမှာ region အသီးသီးက report တွေကိုပေါင်းနေတာမျိုးဖြစ်နိုင်တယ်အဲ့တော့ကိုယ့်နိုင်ငံမှာဆိုရင်ဆိုပါတော့တိုင်းအသီးသီးသို့မဟုတ်မြို့နယ်အသီးသီးမှာရောင်းထားတဲ့အယောင်တွေကိုเนาะကျွန်တော်တို့ကဒါ report တစ်ခုအတွက်เนาะ single data set အဖြစ်ပေါင်းလို့တဲ့အခါမှာဘယ်လိုပေါင်းမလဲပေါ့အဲ့တော့ worksheet အသီးသီးက data တွေကိုပေါင်းတာတော့နည်းလမ်းမျိုးမျိုးရှိတယ်အခုနောက်ပိုင်းမှာကကြတော့ power query ကိုအသုံးပြုပြီးတော့ပေါင်းရင်လည်းရတယ်ဒီသင်ခန်းစာမှာတော့ကျွန်တော်တို့က data combination အတွက် VBA coding တွေကိုအသုံးပြုပြီးတော့ပေါင်းမယ်အဲ့တော့ကျွန်တော်တို့သင်တန်းကကိုယ်တိုင်ရေးထားတဲ့ coding တွေလည်းရှိတယ်သို့တော်လည်းပဲဒီမှာကိုယ်တိုင်မရေးတော့ဘူးเนาะ coding တွေကိုအဲ့တော့အခုနောက်ပိုင်းမှာကျွန်တော်တို့ကဒီကဘာလုံးမှာအရန် hot ဖြစ်ပြီးတော့ဟိုတစ်လနှစ်လသုံးလအတွင်းကိုသုံးစွဲသူတန်းရာချီသွားတဲ့ Open AI ရဲ့ ChatGPT လို့ခေါ်တဲ့ AI website AI software ကိုအသုံးပြုပြီးတော့ကျွန်တော်တို့ code ကို generate လုပ်ကြည့်ရအောင်เนาะအဲ့တော့ဒီကျွန်တော်တို့ကကျတော့ VBA အသုံးမပြုနိုင်သေးတဲ့သူတွေအတွက်လည်းအဆင်ပြေနိုင်တယ်เนาะအဲ့တော့ကျွန်တော်တို့ကပထမတော့ဘယ်ကိုဝင်လိုက်မလဲဆိုတော့ ChatGPT ကိုဝင်ပါမယ်အဲ့တော့ ChatGPT မှာကျတော့သူကတော့ AI website AI software ဖြစ်တဲ့အတွက်ကျွန်တော်တို့ကကျတော့ဒါကျွန်တော်တို့လိုချင်တဲ့အကြောင်းအရာတွေကိုအလွယ်တကူဒီ natural language နဲ့ပဲသူနဲ့စကားပြောလို့အပြန်အလှန်ချိတ်ဆက်လို့ရတယ်ကိုလိုချင်တာကိုခိုင်းလို့ရတယ်เนาะအခုနောက်ပိုင်းမှာလည်းအရန် hot ဖြစ်ပြီးတော့အများကြီးသုံးနေကြတယ်ပေါ့ဆိုတော့သူကကျတော့ဒီအောက်မှာ chat box ရှိတယ်အဲ့တော့ chat box မှာကျွန်တော်တို့လိုချင်တဲ့ keyword ပါအောင်ရိုက်ထည့်ပြီးတော့သူ့ကိုခိုင်းရုံပဲဆိုတော့ chat box မှာကာစာချပြီးတော့ဒီဥမာမှာတော့ကျွန်တော်တို့က VBA code ကိုလိုချင်တာဖြစ်တဲ့အတွက်ဒါ Excel VBA ပေါ့နော်စသဖြင့်ပေါ့လေကျွန်တော်တို့ကဒီမှာတော့အကြမ်းများဖြစ်ပြောမယ်ဆိုရင် Excel VBA code which combine data from different worksheets into a new worksheet เนาะဒီမှာတော့ named all regions ပေါ့အဲ့တော့ all region လို့အမည်ပေးထားတဲ့เนาะအဲ့တော့ဒါ worksheet အသစ်မှာเนาะ worksheet တည်တည်ရ data တွေကိုပေါင်းပေးပါပေါ့စသဖြင့်ကျွန်တော်တို့ကဒါဒီလိုခိုင်းပြီးတော့ send button ကိုနှိပ်လိုက်မယ်ဆိုရင်အဲ့တော့ဒီမှာဆိုရင်သူကဒါ auto ပေါ့ auto code တွေကိုကျွန်တော်တို့ခိုင်းတဲ့အတိုင်းပဲဒါစပြီးတော့ generate လုပ်ပါပြီအဲ့တော့ဟို server အသုံးပြုနေတဲ့အရေးတွေပေါ်မူတည်ပြီးတော့ရန်ခမ်းမအနေငယ်ကြားတတ်တယ်ရန်ခမ်းမကတော့မြန်တယ်ဆိုတော့ဟိုဒီခါတည်းမှာတော့သူကဟို connection ပေါ်မှာလည်းမူတည်ပြီးတော့အနေငယ်အချိန်ကြာတာတွေရှိနိုင်မယ်ပုံမှန်ကတော့ minute အတွင်းပဲ10 minute အတွင်းပဲသူကကျွန်တော်တို့လိုချင်တဲ့ code တွေရလာပါလိမ့်မယ်နော် okay ဒါဆိုရင်လိုချင်တဲ့ code တွေကိုရပြီဆိုပါတော့เนาะအဲကျွန်တော်တို့အသုံးကြည့်သလောက်ကတော့ ChatGPT က 100% reliable ဖြစ်တာတော့သိကြတယ်လေနော်အဲ့တော့ရန်ခါမှာကျွန်တော်တို့ကပြင်ရတာတွေရှိတယ်ရန်ခါမှာသုံးလို့အဆင်မပြေတာတွေတော့ရှိသေးတာပဲဆိုတော့ကျွန်တော်တို့ရိုက်ထည့်လိုက်တဲ့သူ့ကိုခိုင်းတဲ့ keyword တွေကမှန်ကန်ဖို့လဲလိုတယ်ဆိုတော့အဲ့တော့ဒီမှာကျတော့ကျွန်တော်ကဒီ code ကိုစမ်းသုံးကြည့်ရအောင်ဆိုတော့ဟိုအောက်မှာလဲသူကဒီ code အတွက် description လဲပါပါတယ် all region ဆိုတဲ့ worksheet မှာ worksheet တည်တည်ရ data တွေကိုပေါင်းမယ်ပေါ့စသဖြင့်နော်အဲ့တော့ကျွန်တော်တို့ကကြတော့ဒါ code ကိုဒါ copy code ဆိုတဲ့ button ကိုတစ်ချက်ကလစ်ပြီးတော့နော် Excel ထဲကိုပြန်ဝင်ပါမယ်အဲ့တော့ Excel မှာကျတော့ရှေ့မှာတွေ့ခဲ့တယ်လို့ပဲသူကကျတော့ဒါ worksheet က၄ခုရှိနေတယ်နော်အဲ့တော့ကျွန်တော်တို့ကကျတော့ code မှာပါလဲဆိုတော့ all region ဆိုတဲ့ worksheet အသစ်မှာဒီ၄ခုမှာရှိတဲ့ data တွေကိုပေါင်းမယ်လို့ပြောခဲ့တယ်အဲ့တော့ကျွန်တော်တို့ကကျတော့ဟို VBA editor ဝင်ပို့လိုတာဖြစ်တဲ့အတွက်အလွယ်ကူဆုံးကတော့ keyboard က order key ကိုဖိထား F11 ကိုနှိပ်လိုက်လို့ရှိရင်ဒါ VBA editor ကိုဖွင့်တာအဲ့တော့ code window ကိုဖွင့်ဖို့အတွက်ဆိုရင်တော့ကျွန်တော်တို့က menu မှာ insert ကိုဝင် module ကိုတစ်ချက်ကလစ်ပြီးတော့ code window ကိုဖွင့် code window ပွင့်လာတဲ့အခါမှာ code window မှာကာစာချပြီးတော့ရှေ့မှာ copy ကူးလာတဲ့ code တွေကို control V နဲ့ paste ချလိုက်တဲ့အခါမှာဒါအားလုံးအဆင်ပြေပြီသား
ဆိုတော့ကျွန်တော်တို့က macro name ကိုကြည့်လိုက်တဲ့အခါမှာ combine data from different worksheets လို့ပြောထားတယ်အဲ့ဒီ name နဲ့ project တစ်ခုဒါအားလုံးရေးပြီးဖြစ်ပါတယ်အဲ့တော့ကျွန်တော်တို့ကိုယ်တိုင်လည်းဒီကုတ်ကိုရေးထားတာရှိတယ်သို့တော့သူကကြတော့ဒါအရင် pro ဆန်တယ် professional ဆန်ဆန်ရေးထားတယ်เนาะပြီးတော့အရင်လည်းမြန်တယ်ဆိုတော့သုံးလို့အဆင်ပြေသလားကြည့်ကြည့်အောင် Excel ကိုပြန်ဝင်မယ်ဆိုရင် Alt F11 နဲ့ပြန်ပြီးတော့ဝင်လိုက်မယ်အဲ့တော့developer tab ဖွင့်ထားရင်တော့ report မှာ developer tab ကိုဝင်ပြီးတော့ execute လုပ်လို့ရတယ်ဒီမှာတော့ကျွန်တော် developer tab ဖွင့်မထားတဲ့အတွက်အများနဲ့အဆင်ပြေမဲ့ view report ကိုပဲဝင်လိုက်မယ်macros group မှာ macros ကိုဖွင့်ကျွန်တော်တို့က view macro ကိုတစ်ချက်လိုက်တဲ့အခါမှာ macro ထံလို့ပေါ့ window ပွင့်လာတယ်အဲ့ဒီမှာရှေ့မှာတွေ့ခဲ့တဲ့ name နဲ့ပဲ macro တစ်ခု selection မှတ်ပြီးရှိနေတယ် selection မှတ်ပြီးတော့ကျွန်တော်တို့က run button ကိုနှိပ်လိုက်တာနဲ့ဖြတ်ခနဲပဲเนาะသူက all region ဆိုရဲเนาะအဲ့တော့ဒါ worksheet တစ်ခုမှာ data တွေပေါင်းပြီးသားရတယ်ပေါင်းမိပြီလို့ဘယ်လိုသိနိုင်မလဲအရင်မြန်တာပဲဆိုတော့ကျွန်တော်တို့ကတော့အလွယ်တော့ဒီ all region ဆိုတဲ့ worksheet ကိုသွား data ထဲမှာ edit ဆဲကိုထား control shift l ကိုနှိပ်လိုက်ရင်ဒါ filter button ဖွင့်တာ region ဆိုတဲ့ fee က filter ကိုဖွင့်ကြည့်လိုက်ဒီမှာဆိုရင် ne nw se sw အားလုံး okay တာကိုတွေ့ရလိမ့်မယ်မဟုတ်ဘူးနောက်တစ်မျိုး check ကြည့်အောင်မယ်အဲ့တော့ worksheet တစ်ခုချင်းစီကိုသွား ne ကိုသွားပြီးတော့သူ့မှာ row ဘယ်လောက်ရှိလဲကြည့်လိုက်သူက200ကျော်ရှိတာပဲ228 nw ကိုလည်းသူ့မှာ row ဘယ်လောက်ရှိသလဲကြည့်လိုက်225အထိရှိတယ်အလားတူပဲ sw ကိုသွားကြည့်224 se ကိုသွားကြည့်အဲ့တော့200ကျော်ကြီးပဲ225 236ဒီမှာရှိတယ်ဆိုတော့200ကျော်ဆိုတော့အားလုံးပေါင်းလိုက်ရင်သူကဘာရှိလဲ4ခုလုံးပေါင်းလိုက်ရင်900ကျော်ရရမယ်ဆို origin ကိုသွားပြီးတော့ကျွန်တော်တို့ကဟိုကကိုသွားပြီးတော့ကြည့်မယ်ဆိုရင်လည်း930အားလုံး okay ပါတယ်ကြိုက်တယ်လို့ check လို့ရပါတယ်ဆိုတော့ကျွန်တော်တို့ကဒါတော့Open AI ရဲ့ ChatGPT ကိုအသုံးပြုပြီးတော့တနည်းအားဖြင့် AI ကိုအသုံးပြုပြီးတော့ကျွန်တော်လိုချင်တဲ့ code တွေ data combination အတွက် exam မှာကျွန်တော်တို့လိုနေတဲ့ code တွေကို auto generate လုပ်တာဒီမှာဆိုဘာမှမပြင်ရအောင်เนาะကျွန်တော်တို့ဘာမှမပြင်လိုက်ရဘူးအားလုံး okay တယ်ပြန်ပြောရမယ်เนาะ AI ကတော့အမြဲတမ်း 100% okay နေတာမဟုတ်ဘူးเนาะအဲ့တော့လာဒီ ChatGPT ဆိုတာလဲလာပိုင်းပဲရှိသေးတယ်เนาะသို့တော်လဲ3လအတွင်းကိုသုံးဆွဲသူကတန်းရာကျော်သွားပြီအများကြီးလဲသူက hot ဖြစ်နေတယ်เนาะအဲ့တော့ကိုယ်တိုင်ဒီ ChatGPT ကိုဝင်ပြီးတော့ကုတ်တွေကို generate လုပ်ကြည့်လို့လည်းရတယ်အကယ်၍များဒီကုတ်ဒီငါကြတော့အနေငယ်ကိုနဲ့လလန်းဝေးတယ်ဆိုရင်လည်းအသုံးပြုလို့တဲ့သူတွေ data combination အတွက်အသုံးပြုလို့တဲ့လူတွေကကြတော့ရှေ့မှာပြောခဲ့သလိုကိုယ်တိုင်เนาะအဲ့တော့ဒီ ChatGPT မှာဝင်ပြီးတော့ကုတ်ဒီတွေကို generate လုပ်လို့ရပါတယ်အကယ်၍အခက်အခဲရှိတယ်ဆိုရင်တော့ကျွန်တော်တို့ဗီဒီယိုရဲ့အောက်မှာ comment မှာ BB ကုတ်လို့ရေးပေးထားပါเนาะကျွန်တော်တို့က chat box ကနေပြင်ပြီးတော့เนาะအဲ့တော့ဒီ code တွေကိုပို့ပေးပါမယ်ကိုယ်လုပ်ငန်းမှာလည်းအလွယ်တကူပဲ data combination အတွက်အသုံးပြုလို့ရမှာဖြစ်ပါတယ်အရေးကြီးတာတစ်ခုကိုပြောပါမယ်เนาะဒါကကြတော့ဒီ file ကကြတော့ BB code တွေပါတာဖြစ်တဲ့အတွက် Excel ကကြတော့ရိုးရိုးဟာလာ Excel workbook အနေနဲ့တင်လို့မရဘူးဆိုပါတော့ကျွန်တော်တို့က Control S ကိုနှိပ်ပြီးတော့ save လိုက်မယ်ဆိုရင်တော့ဘာပြောလဲဆိုတော့ BB project ပါနေတယ် macro free အဖြစ်เนาะတင်မယ်ဆိုရင်တော့ yes ကိုနှိပ်ပါမဟုတ်ဘူး macro တွေရောဒီ code တွေရောပါအောင်သိမ်းမယ်ဆိုရင်တော့ no နှိပ်ပါလို့ပြောတယ်เนาะအဲ့တော့ကျွန်တော်တို့က code တွေပါအောင်သိမ်းမယ်ဆိုရင်အကယ်၍ဒီ code တွေကိုဒီ workbook မှာထပ်သုံးနေနေတယ်ဆို no ကိုနှိပ်ပြီးတော့အဲ့တော့ save မှာကျတော့ save as ကိုသွားပေါ့ဗျာ save as မှာကျတော့အဓိကရည်ကြီးတာက save as time မှာเนาะ Excel workbook တနည်းအားဖြင့် .xls x နဲ့သိမ်းလို့မရတော့ဘူး save as type ကိုတစ်ချက်ဖွင့်ပြီးတော့ဒုတိယ option ဖြစ်တဲ့ Excel macro and ever workbook လို့ခေါ်တယ် xls m ဆိုတဲ့ type နဲ့သိမ်းပေးဖို့လိုပါတယ်အဲ့ဒါမှပဲသူကဒီ BB continue ရောပါမှာဖြစ်ပါတယ်ပြီးတော့ save လို့ပြောလိုက်တဲ့အခါမှာเนาะဒီ workbook ကကြတော့ဒီ continue ပါအောင်သိမ်းသွားတယ်အချိန်မရွေးကျွန်တော်တို့က data combination အတွက်เนาะအသုံးပြုလို့ရမှာဖြစ်ပါတယ်เนาะ